ရင်းမွားကုမ္ပဏီနဲ့လက်တွဲဖြစ်တာကတော့ဆရာဦးစောနုကျေးဇူးကြောင့်ပေါ့နော်။ရင်းမွားကုမ္ပဏီကအစိုးရအသစ်လေးပေါ့နော်ထုတ်ချင်တယ်ပေါ့ဆရာဦးစောနုကြီးမှာအခုညတောင်းတော့အားနဲ့ရင်းမွားကုမ္ပဏီဆရာမိဆက်ပေးပြီးတော့ညီမလက်တွဲဖြစ်ပြီးတော့ဒီအတိမတ်ပြုတာတစ်ချင်းလေးကိုထုတ်ခွေလေးထုတ်ဖြစ်တာပါရှင်ဟုတ်ကဲ့။ဟိုက MTV ရိုက်တဲ့စိတ်ကူးပုံစံကတော့ဆရာညုံဝင်းလေးပေါ့နော်ဆရာညုံဝင်းလေးရဲ့စိတ်ကူးတိုင်းရိုက်ထားတာပါရှင်ဟုတ်။ဆန်ညမလေးအိုင်လီယာပါဆရာလည်းအများကြီးတင်ညာပြီးဟားပါတယ်ဟုတ်ပါဘူး။ဘာအားလုံးကြားလာလာပြီးတော့ဒီကကွန်မြူနတီကအားလုံးကိုပြန်ပြောင်းအောင်လုပ်မှာရဲ့အတိအကျပါအရင်လေးရောဟုတ်ကဲ့အားလုံးကတော့ပေါ့မျိုးမျိုးစားညားပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဒီအခွေလေးကအချိန်တော့တိတ်အများကြီးမကြောက်ဘူးနော်မြင်မြင်နဲ့လုပ်ပေးမယ်ညီမအကောင်းဆုံးစူးစမ်းရတယ်ပြောညီမရင်းဘူးကကုမ္ပဏီကလည်းအများကြီးကူညီပံ့ပိုးထားတယ်ပြီးတော့ဆရာဦးစောနုကလည်းဆရာဦးစောနုတက်တဲ့တင်ညာနဲ့ညီမကိုအသက်နိုင်ဆုံးလေ့ကျင့်တင်ညာပေးထားပါတယ်ရှင်ဟုတ်အားလုံးမောင်းတစ်ချင်းရ12ပုတ်ပါပါတယ်ရှင်featuring အနေနဲ့တော့ကိုဖြိုးပြေဆိုကိုပီတီအိုနဲ့တီးဆိုထားပါတယ်ဒီစင်မာလောက်မှာဖြန့်ပြီးနေပဲညီမအကောင်းဆုံးကြိုးစားနေပါတယ်ရှင်ဟုတ် MVN လေးကလည်းညီမလေးတစ်ခါတည်းညီမလေးကူညီလာပြီးပါတယ်ရှင်ညီမကအခုမှအလုပ်ညီမလောက်ပါရုံစပြီးရောက်နေတယ်ဒီတော့ညီမအခိုင်အမာကြီးအများကြီးရှိပါလေအော် recording ဆောင်ရင်းတော့တစ်ခါမှလေဟို recording ခန်းထဲဝင်ပြီးတော့ကြောက်တယ်လန့်တယ်အဲ့လိုမျိုးပေါ့နော်အတန်လေးမှတုံတယ်ဒါကိုဆရာဦးစောနုကတေးချစိတ်ငြိမ်ထားအဲ့လိုမျိုးပေါ့နော်ဒါကဖြစ်တတ်တယ်အဲ့ဆိုတော့တယောက်ကဒီလိုစားလောက်ခါစားဆိုဒီလိုပဲဖြစ်တတ်တယ်ပေါ့နော်အများကြီးကုမ္ပဏီကလူကြီးရာလဲလိုက်ပြီးတော့အဲ့လိုမျိုးနော်အဆန်းစားလိုက်ပြီးကူညီပတ်မှုပြီးတော့အများကြီးပါပဲအခက်အခဲတွေရာပြီးတော့ MDB ရိုက်တော့လည်းအဲ့လိုပဲခါမမရိုက်ဘူးတော့လေလုံးဝမရိုက်တတ်ဘူးဆရာညုံမင်းတို့လည်းစိတ်ချအဲ့စိတ်ရှည်လက်ရှိနေတေချာတင်ကြပေးရပါပေါ့နော်အဲ့နဲ့မှညီမတေချာလေးလေ့ကျင့်ပြီးတော့ MDB လေးပါတော်တော်အခက်အခဲဖြစ်ပါတယ်ရှင်ဟုတ်အကောင်းဆုံးကျူလာရတယ်ဟုတ်ဒီအခွေလေးကိုပေါ့နော်ဘာဖြစ်ပြိတ်တက်တယ်တခွေလုံးမှာတပုတ်လေးပဲပေါ့နော်ပြိတ်တက်နှလုံးသားထဲမှာရောက်တယ်ကွာညီမတချင်းလို့ပျော်တဲ့အချိန်နားထောင်ပဲဖြစ်ဖြစ်စိတ်ညစ်တဲ့အချိန်နားထောင်လို့ပဲဖြစ်ဖြစ်ဟိုစိတ်ခံစားမှုရှိတဲ့အချိန်ပေါ့နော်နားထောင်ပြီးတော့ခံစားမိရဆိုရင်ပဲညီမကြည်နေပါတယ်လို့ညီမဘာအကျိုးအမြတ်မမျော်မှန်းပါဘူးညီမပြိတ်တက်ကအားပေးလက်ခံတယ်အားပေးမှုတစ်ခုလေးပဲလိုချင်တာပါလို့ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်